အားလုံးမင်္ဂလာပါကိုတချမီချန်နယ်နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginners ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က polymorphism ကိုကြည့်မယ်ပေါ့နော်အဲ့ဆိုပထမဆုံးတော့ကျွန်တော်ပကြမ်းလေးဖွင့်လိုက်မယ်တော့အရင်ဝင်ဒီမှာကျွန်တော်တို့ဒီ public private နဲ့ဒီ protected accessory file ကိုကြည့်ထားအောင်နော်အဲ့ဗီဒီယိုလေးမကြည့်ရသေးဘူးဆိုရင်အဲ့ဗီဒီယိုကိုရင်ကြည့်ပေးပါပြီးတော့ဒီဗီဒီယိုကိုကြည့်ပေးပါအောင်နော်ပြီးတော့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်subscribe လေးပါလုပ်ပေးပါအောင်နော်အဲ့ဆိုပိုင်ချမ်ပွင့်သွားရေးဆိုရင်ကျွန်တော်ဒီမှာ polymorphism ကိုကြည့်ပါအောင်နော်အဲ့ဆိုပထမဆုံးကျွန်တော်ဒီ file အသစ်လုပ်မယ်နော် project ထဲမှာကျွန်တော် right click လုပ်မယ် new python file ပြီးတော့ကျွန်တော်ဒီမှာ poly လို့ထားလိုက်မယ်နော်ပြီးတော့ကျွန်တော်ဒီမှာဒီအောင်လေးဖျက်လိုက်မယ်ပြီးတော့ဒီမှာကြည့်မယ်အောင်နော်အဲ့ဆိုဒီ polymorphism ကဘာလဲဆိုတော့ကြည့်မယ်အောင်နော်ကျွန်တော်ဥပမာထားလိုက်ပါကျွန်တော်ဥပမာဒီ test ထဲမှာပေါ့နော်ဒီ test class ထဲမှာကျွန်တော်ဒီမှာ number of ဒီကိုလောက်ထားအောင်နော်အဲ့ဒါကိုပဲကျွန်တော် override လုပ်ပြီးကျွန်တော်နောက်တစ်ခု class ထဲမှာလုပ်ပြီးတုံးတဲ့အချိန်မှာဒီ class ကဒီ variable တူပြောင်းသွားအောင်နော်အဲ့ဆိုကျွန်တော်တို့ဒီ polymorphism ကိုကြည့်မယ်နော်အဲ့ဆိုကျွန်တော်ဒီမှာရှင်းလင်းကျွန်တော်ပြောပြမယ်နော်ကျွန်တော်ဥပမာထားလိုက် print လုပ်မယ်ပြီးတော့ကျွန်တော်ဒီမှာ print ထဲမှာကျွန်တော်35လုပ်မယ်လုပ်ပြီးကျွန်တော်ဒီမှာ print လုပ်မယ်ဒီမှာ print လုပ်တဲ့ဆိုရင်ဒီမှာဘာမှမထူးဆန်းပါဘူးတရားဘာ64လာဒီတိုင်းပေါင်းသွားအောင်နော်အဲ့ဆိုကျွန်တော်နောက်တစ်ခုလုပ်မယ်နော်ကျွန်တော်ထားလိုက်ပါကျွန်တော်ဒီမှာကျွန်တော်ရှင်းလင်းလုပ်ချင်အောင်ကျွန်တော်အခက်မယူတော့ဘူးအဲ့ဆိုကျွန်တော်ထားလိုက်ပါ9နဲ့ပေါင်းလိုက်ပါနော်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုကျွန်တော်ထားလိုက်ပါ print နောက်တစ်ခါလုပ်မယ်ပြီးတော့ဒါပေမဲ့ကျွန်တော်ဒီတစ်ခါကျရင်ကျွန်တော်9ကိုကျွန်တော် string လုပ်ပြီးပေါင်းတဲ့အချိန်မှာ string လုပ်ပြီးပေါင်းမယ်နော်အဲ့ဆိုကျွန်တော်ဒီမှာ9နဲ့9ကိုကျွန်တော် string လုပ်ပြီးပေါင်းတဲ့အချိန်မှာသူက55လာရအောင်နော်55လာရမယ်ဒီမှာတခုကကျွန်တော် int နဲ့ပေါင်းတဲ့အချိန်ကျတော့သူက10လာအောင်နော်ဒါပေမဲ့ကျွန်တော်ဒီ string နဲ့ပေါင်းတဲ့အချိန်မှာကျတော့50လာ5လာအောင်နော်ဒီဟာကိုပဲကျွန်တော်တို့က polymorphism လို့ခေါ်ပါနော်ဒီဟာကိုပဲကျွန်တော်တို့ကဒီ polymorphism လို့ခေါ်ပါနော်အဲ့လိုပဲကျွန်တော်ပြောထားဒီ test ထဲမှာဒီ number of value ကိုမှာကျွန်တော်တို့ဒီ polymorphism လို့ပြောင်းလိုက်ရင်ကျွန်တော်ထားရပါ6မှာကျွန်တော် string ထည့်ပြီးထည့်လိုက်တဲ့အချိန်မှာ तू ကတခု6နဲ့ဥပမာ6နဲ့ပေါင်းတဲ့အချိန်မှာ तू က69ဖြစ်သွားမှာပေါ့နော် string နဲ့ဆိုအဲ့ဒါကိုဒီဟာကို polymorphism လို့ခေါ်ပါနော်အဲ့ဆို polymorphism ဆိုတာနားလည်လောက်ထင်တယ်အဲ့ဆိုဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ဒီ Python လေးကိုလဲလာအောင်နော်ဒါပြီးတော့ဒီဗီဒီယိုကျရင်ဗီဒီယိုလေးကိုပါ like လေးလုပ်ပေးထားပါပြီးတော့အဲ့ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အဲ့ဗီဒီယိုကြည့်ပေးပါအောင်နော်ပြီးတော့ channel subscribe လုပ်ရသေးဘူးဆိုရင် channel ကို subscribe လေးပါလုပ်ပေးပါထားပါကျေးဇူးတင်ပါတယ်